ထိုင်းမှာလာပြီးတော့အလုပ်လာလုပ်ချင်တဲ့သူတွေအတွက်အလိမ်မခံရအောင်လို့ကျွန်တော်အခုဒီဗီဒီယိုကနေစပြီးတော့ပေါ့နော်ဒါကျွန်တော်အလင်းတင်တယ်လို့ကျွန်တော်လိမ်တတ်တဲ့ဒါကျွန်တော်တို့လူတွေရဲ့ဒါပုံနေနဲ့တကွာကျွန်တော်အကြောင်းအရာတွေကိုကျွန်တော်ချပြပေးတော့မှာဖြစ်ပါတယ်ဒီအားလုံးပဲမင်္ဂလာပါကိုထွန်း channel ကနေပြီးတော့ကြိုဆိုပါတယ်အခုဒီကနေ့ကျွန်တော်စပြီးတော့ကျွန်တော်ပြောပြပေးခြင်းနဲ့ဒါလူလိမ်တယောက်ပေါ့နော်လူလိမ်ဒါအမျိုးသမီးလူလိမ်တယောက်ပေါ့ဒါသူ့အကြောင်းကိုစပြီးတော့ပြောပြပေးခြင်းနဲ့သူကတော့ကျွန်တော်ပြီးခဲ့တဲ့ဒါကျွန်တော်2025ဒါကျွန်တော်ဒါပေါ့မေဧပြီလောက်မှာဧပြီမေပေါ့ဧပြီမေဂျွန်မှာပေါ့နော်ဒါဒီထိုင်းနိုင်ငံမှာကျွန်တော်ဒါဆေးရုံမှာလုပ်ခွင့်ရမယ်ကျွန်တော်ဒါ2နှစ်သက်တမ်းနဲ့ပေါ့နော်2နှစ်ဝက်ဗီဇာနဲ့ဒါလုပ်ခွင့်ရမယ်ဆိုပြီးတော့ကျွန်တော်စာရီခေါ်တင်ပေးတယ်ပြီးတော့ဒါကျွန်တော်တို့ကိုကြီးဒီကြီးတွေတောင်းနေပေါ့အဲ့လိုမျိုးတောင်းပြီးတော့ဒါဘာမှမဟုတ်ပဲလိန်သွားတဲ့ဒါကျွန်တော်သူတယောက်ကြောင်းကျွန်တော်ပြောပြပေးမယ်အခုဒါဘေးမှာမြင်နေရတဲ့တယောက်ပေါ့နော်အဲ့တယောက်နာမည်ကဒါကျွန်တော်အီတူအောင်လို့ခေါ်တယ်ဆိုတော့အီတူအောင်ကဒါသူ့ကိုယ်သူဘယ်လိုမျိုးပြောလဲဆိုတော့ဒါအဲ့တုန်းကတော့ဒါလိန်တဲ့ပုံစံဒါပထမဒါလိန်တစ်မျိုးပေါ့နော်ဘယ်လိုလိန်လဲဆိုတော့သူကဆေးရုံမှာလှုပ်တယ်ဒါဆေးဒီထိုင်းမှာကြောင်းတက်တယ်ကြောင်းတက်ပြီးတော့ကြောင်းပြီးသွားတဲ့အချိန်မှာဒါထိုင်းရရှိတဲ့ဆေးရုံမှာအလုပ်တယ်ဆိုပြီးတော့သူ့အနေနဲ့ဒါဟောလုပ်တယ်ပေါ့နော်ဟိုပြောပြီးတော့သူကသူ့ရဲ့နီးစနစ်ကဘယ်လိုလဲဆိုတော့မြန်မာနိုင်ငံမှာရှိတဲ့သူ့ရဲ့ငယ်ချင်းတွေကိုသူကဒီသတင်းစကားကိုဖြန့်လိုက်ပြီးတော့သူဒီလိုပို့ပေးပါတယ်ဆိုပြီးတော့သွားတယ်ပထမတော့ free ပို့ပေးတဲ့ပုံစံမျိုးတောင်းတယ်နောက်တော့မှဒါကျွန်တော်တို့အမျိုးမျိုးသောအကြောင်းပြချက်တွေနဲ့ပတ်စံတွေကိုထပ်ပြီးတော့တောင်းတာရှိတယ်ဒါပါတော့မှတ်ပုံနေမှာဟိုဒီတရုတ်တို့ဘာလို့ပါတယ်ဆိုရင်လေစိတ်ကမရဘူးလေစိတ်ကထပ်ပြီးတော့20ပေးရမယ်တို့ဘာတို့ညာတို့ ਨੇ သူဒီအဲ့လိုမျိုးလိမ်တက်တယ်ပေါ့နော်โอเคနောက်တစ်မျိုးကကျတော့ဘယ်လိုလိမ်လဲဆိုတော့ဒီ2023 August တုန်းကပေါ့နော်ဒီကားတစ်စီးကိုဒီ Toyota RAV4 ကားတစ်စီးကိုသူအငှားနဲ့လာပြက်နဲ့ငှားစီပြီးတော့ဒီအဲ့လာပိုင်းအတွင်းမှာပဲ showroom တစ်ခုမှာလုံးဝကာလာပေါက်ဈေးတက် short ပြီးတော့ဒါရောင်းချသွားရဆိုပြီးတော့လိမ်ခံရတဲ့သူကတင်ထားတာရှိတယ်ဆိုတော့ပြီးတော့ဒါကျွန်တော်တို့အင်းစိန်မြို့နယ်မြို့တော်ကောက်ကွင်းအနီးကပေ40 80ချန်ကိုလည်းဒါအီတူအောင်ကဒါကျွန်တော်တို့ဒီဝေးအောင်ခေါ်တင်းတက်ဝေးဒါကျွန်တော်အေးတက်မွန်ဆိုရဲဒါ3ယောက်နဲ့အတူပေါ့နော်ဒါကျွန်တော်အုပ်စုဖွဲ့လိန်လေပြီးတော့ဒါချန်ကိုဂရန်လုပ်ပေးမယ်ဆိုပြီးတော့ချန်ရဲ့မွေးရင်းစားရတဲ့နေယူတယ်ပြီးတော့ချန်ဂရန်အတုပေးပြီး special power အတုသုံးပြီးတော့လှိုင်းသားမြို့နယ်မှာရှိတဲ့ပကံရွှေပြည်မိုးအိမ်ချမ်းမြေအကျိုးဆောင်ကိုအပ်ပြီးတော့ရောင်းချခဲ့တယ်လို့သိရပါတယ်အဲ့တော့ဒီလိုအနေထားမျိုးမှာသူဒီအဲ့ဒီကားငှားတဲ့အချိန်တော့သူဘာပြောလဲဆိုတော့သူ့ကိုယ်သူရန်ကုန်တိုင်း G1 ကြော်ဖြစ်တယ်ဆိုပြီးတော့ပြောတယ်ပြီးတော့အိမ်ချမ်းမြေအကျိုးဆောင်လုပ်ငန်းလုပ်ကင်တဲ့နေရာမှာသူ driver အဖြစ်နဲ့အလုပ်လုပ်ကင်နေဆိုပြီးတော့ဒါသူပြောတယ်ပဲသူတို့ရဲ့ဒါအိမ်နောင်စုစရင်မှာဆိုရင်ဒါအခုမြင်နေရတဲ့အိမ်နောင်စုစရင်မှာဆိုရင်ဘာထည့်သွင်းထားလဲဆိုတော့ဒါတော့ဤသူအောင်ဒီကျွန်တော်ဒါ driver ဆိုတော့ဒီအလုပ်ကင်နေရာမှာ driver ဆိုပြီးတော့ထည့်ထားတာကိုကျွန်တော်တွေ့ရတယ်အဲ့တော့သူ့ရဲ့အရင်အမျိုးသားပြီးကျွန်တော်တို့ရန်ကုန်တိုင်း G1 ဖြစ်ခဲ့ဘူးတဲ့ဒါကျွန်တော်တို့လက်ရှိတော့ဖြစ်နေမဖြစ်နေတော့မသိဘူးပေါ့နော်အဲ့တော့ဘုံမူရဲဝင်းမောင်ဖြစ်ပါတယ်ဆိုတော့ဘုံမူရဲဝင်းမောင်နဲ့သူဒါအရင်တော့ကသူ့ရဲ့ခင်မောဟောင်းအနေနဲ့ရှိခဲ့ဟိုလက်ရှိမှာတော့ခင်မောဟောင်းအနေနဲ့သူဖြစ်နေပြီဆိုတော့ဘုံရဲဝင်းမောင်အရှိန်ဝါနဲ့သူဒီလိုမျိုးဆက်ပြီးတော့လိမ့်နေတာအကြောင်းသူတို့ရဲ့အိမ်အောင်ဒါကွဲသွားတာတည်လေဘုံမူရဲဝင်းမောင်နဲ့ဒါကွဲသွားတာတည်လေကျွန်တော်ဒါအဲ့လိုမျိုးလိမ်လည်မှုတွေကိုမရှင်းနိုင်လို့ဒါသူ့ယောက်ျားထားခဲ့တယ်ဆိုပြီးတော့လည်းကျွန်တော်တို့သိရတယ်ဆိုတော့သူတို့ဒီဒါသမီးလေးတူဖွားမြင်ထားတာရှိတယ်အဲ့တော့ဒီလိမ်လည်မှုမှာသူ့မိသားစုတွေဖြစ်တဲ့သူ့အဖေနဲ့အမေဦးမြင့်အောင်နဲ့ဒေါ်ခိုင်မာလွင်ကလည်းပါဝင်ပြီးတော့ပတ်သက်နေတာကျွန်တော်တို့အများကြီးမြင်ရတယ်အဲ့တော့ဒီအခြေအနေမျိုးတွေကြောင့်အေးတူအောင်ရဲ့လိမ်လည်မှုတွေဒီတောက်လျှောက်အများကြီးကျွန်တော်တို့တွေ့ရတယ်ဒီရပိုင်းတွင်းမှာလည်းတောက်လျှောက်သူလိမ်ဖို့အတွက်ဖုန်းနံပါတ်အသစ်ပြောင်းပြီးတော့သူအကောင့်တွေပြန်ဖွင့်လာတာကြီးကျွန်တော်တို့တွေဒါစုံစမ်းသိရှိရတယ်တော့ဒီလိုနေထားမျိုးဖြစ်တဲ့အတွက်အလက်ရှိကျွန်တော်အခုပြထားတဲ့ပုံမှာမြင်နေရတဲ့ဒီပုံနဲ့ဒါဤတူအောင်ကိုမြင်လို့ရှိရင်အားလုံးကသတိထားစောင့်ကြင်ကြဖို့သူ့ကိုတချို့အလိမ်ခံရတဲ့သူတွေကသက်ဆိုင်ရာကိုတိုင်ထားခဲ့ပေမဲ့သူ့အမျိုးသားဟောင်းသူ့ခင်မိုးဟောင်းရဲ့အရှိန်ဝါကြောင့်ဘယ်သူမှတိတ်ပြီးတော့အရေးမယူနိုင်အခုချိန်ဒီအရေးမယူနိုင်တဲ့ပုံစံမျိုးတွေကျွန်တော်တို့မြင်နေရဖြစ်တဲ့အတွက်
ကျွန်တော်အလိမ်မခံရအောင်ပဲကျွန်တော်တို့တွေဒါတဝူတခါတဝူပါပြီးတော့ဒီ post လေးကို sharing လုပ်သွားပေးပါဒီအားလုံးသိအောင်မြင်အောင်ပြသွားပေးပါကျွန်တော်ဒီအလင်းသင်တယ်လို့ဒါနောက်ထပ်လူလိမ်တွေကိုလည်းတရားဝေးတရားကျွန်တော်ဖော်ထုတ်ပေးပါမယ်တကယ်လို့ကိုလိမ်ခံရခဲ့တယ်ရှိတော့ဒါကျွန်တော်တို့တေချာတက်တင်နဲ့တကွာဓာတ်ပုံနဲ့တကွာကျွန်တော် messenger သို့မဟုတ်ကျွန်တော်ဒါတစ်ခုခုမှလာရောက်ပြီးတော့ပို့ပေးလို့ရပါတယ်ကျွန်တော်ပြန်ပြီးတော့ဗီဒီယိုနဲ့တင်ဆက်ပေးပါမယ်အားလုံးသိအောင်ကျွန်တော်မျှဝေပေးပါမယ်ဒါဒီတကယ်တမ်းအထူးသတိထားရမယ့်အနေအထားမျိုးဖြစ်ပါတယ်အဲ့တော့ပြီးခဲ့တဲ့6လပိုင်းတုန်းကလည်း2025 6လပိုင်းတုန်းကလည်းအဲ့လိုမျိုးပဲ time ဟိုမှာစိတ်ရုံလုပ်ငန်းမှာလုပ်ခွင့်ပေးမယ်ဆိုပြီးတော့ဒါမန်လေးကညီမလေးတစ်ယောက်ကိုကျွန်တော်ဒါဒေါ်လာ8000အထိနော်ဒေါ်လာ8000အထိလိမ်လည်ခဲ့တဲ့ပုံစံမျိုးတွေရှိခဲ့တယ်ကျွန်တော်တို့သွားကလာကဆိုပြီးတော့30ကောင်းနေပြီးရင်ဟိုဗာလဲနာမည်လွဲနေတဲ့အတွက်ပြန်လောက်ခဆိုပြီးတော့စာရွက်စာတမ်းပြန်လောက်ခဆိုပြီးတော့ကျွန်တော်တို့ဒါ18သိန်းတွေတောင်းတာတွေရှိတယ်ဆိုတော့ဒါမျိုးတွေကျွန်တော်တို့တောက်လျှောက်ဖြစ်နေတဲ့အတွက်ဒီအမျိုးသမီးကိုကျွန်တော်တို့အထူးသတိထားဖို့လိုပါတယ်ဒီအမျိုးသမီးဒီအဲ့တိုင်းပဲလက်ရှိမှာရောက်ကရှာတယောက်နဲ့တွဲပြီးတော့လိုက်ပြီးလိမ်လေတဲ့ပုံစံမျိုးလုပ်နေတယ် general power တွေသုံးတယ် general power ဆိုတာ general power အတုတွေသုံးပြီးတော့သူဒီဘာဖြစ်တယ်ညာပြအကြီးဖိန်လုံးတွေသုံးပြီးတော့လိမ်နေအမျိုးသားတွေကိုလိမ်ဘယ်လိုလိမ်လဲဆိုတော့သူ့ရဲ့ကျွန်တော်ဒါစနေနှစ်ခိုင်ရောပေါ့နော်ဒါမမြင်မြင်အောင်ဝတ်ဆင်ပြပြီးတော့ဟိုစိတ်ကိုလှည့်စားတဲ့မျိုးဟာဂျူဟာနဲ့ဒါကျွန်တော်တို့လိမ်လေခဲ့တာတွေအများကြီးရှိခဲ့တယ်ဆိုပြီးတော့လေကျွန်တော်တို့ဒါသက်ဆိုင်သူတွေကလာရောက်ပြီးပြောပြထားတာရှိတယ်ဆိုတော့ဒီအခြေအနေမျိုးမှာဒါသူလည်းဒီဗီဒီယိုကိုမြင်လို့ရှိရင်တော့သင်ကျင်နိုင်မယ်လို့ကျွန်တော်တို့ယုံကြည်ပါတယ်ကိုအမားကိုတည်ပြီးတော့ဝန်ခံလာစေချင်ပါတယ်ဘာကြောင့်လဲဆိုတော့သူ့သမီးတစ်ယောက်ရှိနေတယ်ကျွန်တော်ကလေးကိုတော့ကျွန်တော်ကလေးရဲ့ဂုဏ်သိက္ခာကိုငှက်ကြတော့အဖြစ်ကျွန်တော်နာမည်ထည့်မပြောပုံထုတ်မပြကျွန်တော်တို့မှာကလေးပုံတွေလည်းရှိတယ်ဒါသူ့ရဲ့မိသားစုပုံတွေလည်းအကုန်ရှိပါတယ်ဒါပေမဲ့ကျွန်တော်ထုတ်မပြဘူးသူ့ပုံပဲကျွန်တော်ထုတ်ပြထားတယ်ဆိုတော့သူ့ကိုတေချာရှောင်ပေးပါသူ့ကလေးဒီသူ့အမေသူ့အဖွားသူ့အဖိုးလို့မဖြစ်ဖို့အတွက်ကိုကျွန်တော်တို့စတောင်းပါတယ်ကျေးဇူးထူးပဲတင်ရှိပါပြီဗျာ